ကဲချစ်တို့ရေအခုဆိုရင်စမ်းကသူနိုင်ကိုနိုင်ရုပ်ရှင် pressure ပွဲကိုတော့မှာဖြစ်ပါတယ်ကဲလိုက်ခဲ့အောင်နော်ဒီနေ့အမေရောင်လေးကိုထားပါတယ်ဒါမဲ့ဒီနေ့ကကြတော့ဒီတစ်ခါပွဲကျွန်တော်ရောက်ခဲ့ပါပဲချစ်ချင်းမပါဘူးပေါ့နော်လိုက်ခဲ့အောင်နော်ဦးစည်းပုံပေါ်ထားတဲ့ဝက်တင်တဲ့နဗန်းတက်ခဲ့တဲ့ကိုဇော်အာယူကပြောပြလို့ပြလိုက်ခံပါတယ်။ဟုတ်ကဲ့ပါအားလုံးပဲပါပါ။ဒီကားတော့ကျွန်တော်ထွက်ဆိုင်လိုက်မယ်ဟာသားအနေနဲ့ရိုက်ကူးပေးမယ်လို့တလိမ့်ဆန်လေးသုံးကောင်းပါတယ်။ဝက်လေးနဲ့ပေါ့။ခင်ဗျာခင်ဗျာ။ဘုဘတော့ဟုတ်ခင်လိုက်ပါဘာမတော်ရောမင်းကဝတ်တော်နဲ့လိုက်လာဆောက်တော်လိုက်ရပါလေခိုင်းလိုက်တော့ဒီနေ့ဒါဆန်းလို့ပြန်မှာတော့ကိုယ့်ရဲ့ဘာမောင်းဆုံးယုံတင်ကားဆိုတော့ခန္ဓာချက်လို့ပြောရပါဟုတ်ဒီနေ့ကကျတော့ဒီလိုဒီတိုင်းမှာလည်းရှိခဲ့
要嗯，要呗。给，大家不就背面都行嘞。嗯。你吃嘛噶？阿娘子，阿面巴西来吃耶，来盐吃的喏嘞。阿哥阿达吃吃噶，恁是丰富呢，讲究来着。嗯。啊，不如骂嘛嘞。第一个 ，Oh my God。เช็คมาป่วยมาสปายไตแต่ไม่ไหวแกเช็ดตัวเย่พี่ว่าแบบพี่แค่ยาวแบบนี้ก่อนเนาะตาก็แฟนๆเนี่ยไปท่าเลยตาก็เราเช็คคลีรีด้วยเนาะคลีรีไปท่าเลยหาด้วยแฟนๆเนี่ยไปท่าเลยหาเลยบ่เนาะตาก็เช็ดเช็ดเลยกันเดนซี่แป๊ะปุ้ยไหนยะเกี่ยวอะไรจ้าจริงว่าเดนซี่แป๊ะเลยตาเดียวเนี่ยตาคลีหรือไปทาได้ทาด้วยตาเราได้สองบาทเศษฟ้าเลยฟ้าเล่นฟ้าเล่นตาก้าตาใส่ในไปทาเลยทางแกะชิดสองสามตัวแต่ตัวยิ้มยิ้มมาได้สองเดียวทางแกะอ๋อแมนบาร์เฮ้แมนบาร์จิตสุดมาเลยแกดีแล้วมันทั้งสกุลยันในจารุชินเนาะยังมาปีนักแน่หมอกอนเนาะในยาไรมายองเต็มพี่เรามาแซนโดดีจุนในกูนายยังเชียงกันอยู่ยาตามมาเก็บบาร์เลยเอาไปเปล่าเนาะไปบาร์